အမာဒီကိုရုပ်သံလိုင်းနဲ့ပြုံး play application ကနေတိုက်ရိုက်ကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဗျာထိုင်းနိုင်ငံကနေအင်ရှင်ဖြစ်ကျင်းပပြုလုပ်နေတဲ့33ချိန်မြောက်အစည်းအဝေးပြိုင်ပွဲအမျိုးသမီးဘောလုံးပြိုင်ပွဲရဲ့ကျွန်တော်မြန်မာအမျိုးသမီးအသင်းပါဝင်တဲ့ပထမဆုံးအဖွင့်ပွဲစဉ်ကတော့ဒီနေ့ဒီဇင်ဘာ9ရက်နေ့မြန်မာစံတော်ချိန်ညနေ3:00နာရီခွဲချိန်မှာစတင်ရှင်ပြိုင်ကစားတော့မှာလည်းဖြစ်ပါတယ်ဒီနေ့ပွဲစဉ်ကိုတော့ထိုင်းနိုင်ငံချွန်ဘူရီမှာရှိတဲ့ TNSU ချွန်ဘူရီစတေဒီယမ်မှာရှင်ပြိုင်ကစားတော့မှာလည်းဖြစ်ပါတယ်ဒီနေ့ပွဲစဉ်မှာမြန်မာအသင်းရဲ့ပွဲထွက်ကစားသမားတွေမှာတော့ကိုသမားနေရာမှာမြင့်မြတ်ငိမ့်ခြားသောကစားသမားတွေဖြစ်အသင်းကောင်းဆောင်ကျွန်းနံပါတ်9ဝင်းသိန်းကြီးထွန်းကျွန်းနံပါတ်2မေသက်မွန်မြင့်ကျွန်းနံပါတ်3ဖြူဖွေးကျွန်းနံပါတ်4စွန်ယူရဦးကျွန်းနံပါတ်5ဖြူဖြူဝင်းကျွန်းနံပါတ်6နော်ထထဝေကျွန်းနံပါတ်8စန်းတော်တော်ကျွန်းနံပါတ်9ခင်မိုမိုထွန်းကျွန်းနံပါတ်7ယူပါခိုင်နဲ့ကျွန်းနံပါတ်14လင်းလက်ဦးတို့ပေါဝင်လာခဲ့တာဖြစ်ပါတယ်ဒီနေ့ပွဲစဉ်ကထိုင်းစီးကိန်းပြိုင်ပွဲမျိုးသမီးဘောလုံးပြိုင်ပွဲရဲ့အုပ်စု B ရဲ့ပထမဆုံးအဖွင့်ပွဲစဉ်လည်းဖြစ်ပါတယ်ဒီနေ့အဖွင့်ပွဲစဉ်မှာတော့အင်ရှင်မြန်မာအသင်းကျွန်တော်မြန်မာအသင်းအနေနဲ့ဖိလစ်ပင်းအသင်းနဲ့စတင်ပြီးတော့ရင်ဆိုင်ကစားသွားရမှာလည်းဖြစ်ပါတယ်ဝင်းသိန်းကြီးထွန်းစန်တော်တော်နဲ့ပြန်တွေ့လာတယ်မာသင်းမဲ့စန်တော်တော်ညာချမ်းလေးပဲတောက်ချောက်ဆွဲတက်လာတယ်စန်တော်တော်အေးရတော့လက်တစ်ဖြတ်ချိုးပေးတယ်ပြန်ထွက်လာတယ်ဝင်းသိန်းကြီးထွန်းလက်ကမ်းပြီဂိုးပြီများလက်ရှိချိန်မှာတော့ပွဲစ4မိနစ်မှာပဲမာသင်းဦးဆောင်ကိုစပြီးတော့ရရှိသွားခဲ့ပြီဖြစ်ပါတယ်ဖိလစ်ပိုင်အသင်းနဲ့တွေ့တိုင်းအများအားဂိုးပေါက်တွေ့လေရှိတဲ့ဝင်းသိန်းကြီးထွန်းဒီချိန်မှာလဲမာအသင်းအတွက်ဦးဆောင်ကိုတော့သွင်းထားနိုင်ခဲ့ပြီဖြစ်ပါတယ်ဖိလစ်ပိုင်အသင်းနဲ့နောက်ဆုံးတွေ့ဆုံခဲ့တဲ့အသုံးပွဲဆက်သွင်းကိုရရှိထားခဲ့တဲ့ဝင်းသိန်းကြီးထွန်းဒီနေ့ဖိလစ်ပိုင်အသင်းနဲ့၄ချိန်မြောက်တွေ့ဆုံမှုမှာတော့၄ဂိုးမြောက်သွင်းကိုတော့ရရှိသွားခဲ့ပြီဖြစ်ပါတယ်ကိုရင်းစီပွဲစမှာပဲမြန်မာအသင်းကတော့အကောင်းဆုံးစတင်ပြီးတော့ဦးဆောင်လိုက်ပြီဖြစ်ပါတယ်ဟုတ်ပါတယ်ကိုညိုင်ဆိုရင်ဝင်းသိန်းကြီးထွန်းနေနဲ့ဒီရရှိခဲ့တဲ့သွင်းကိုကသူကိုယ်တိုင်ပဲအစပြုရလို့ဆိုရမယ်မြတ်သူကိုယ်တိုင်ပဲအစပြုခဲ့ပြီးတော့သူကိုယ်တိုင်ပဲကန်တင်အဆုံးသတ်ခဲ့ရလည်းဖြစ်ပါတယ်ဒါကြောင့်မလို့ဒီနေ့ TNU State ရန်ချုံမူကွင်းထဲကိုလိုက်အားပေးတဲ့မြန်မာပြည်သက်တွေအတွက်တော့တကယ်ကိုအမောပြေသွင်းကိုလို့တော့အဆိုရမှာလည်းဖြစ်ပါတယ်တော့တဝေးရှေ့ဘက်လိုက်တဲ့မျောပြီးကြာပြီးခမစံတော်ပဲအေးရထိကနေလှမ်းခဲ့နေတန်ကမော်ကနေထားတယ်တပ်ပြကောင်းတိုက်တယ်ကျန်တဲ့မြန်မာတင်းခြေထဲမှာမရှိသေးတယ်ဝင်းသိန်းကြီးထွန်းခြေနေကြည့်နေဝင်းသိန်းကြီးထွန်းပဲအေးရဆက်လာရောက်လာပြီဝင်းသိန်းကြီးထွန်းလက်ကန့်တယ်ဖိလစ်ပိုင်တင်းတယောက်ကြော်လာတယ်အေးရထပ်ပြီးတော့မော်ပြီးတော့ပြီဖြူဝင်းတန်ကမော်ကနေပေးထားတယ်ဝင်းသိန်းကြီးထွန်းအေးရထဲမှာပဲဘယ်ချင်းနဲ့လက်ကန်နေကျွန်တော်ပြတဲ့မော်ပဲကန်နေပေးထားတယ်အေးရထဲမှာပဲကောင်းတိုက်တယ်ညီမတင်းခန်းစစ်ကပဲရှင်းထုတ်ထားနိုင်ခဲ့ဖြစ်ပါတယ်ဒါကြောင့်ပဲပေးထားတယ်ရိုးဒီလိုက်အေးရထဲပဲဖြစ်နေပေးထားတယ်ညီမတင်းခြေထဲမှာရှိတဲ့ဆန်တော့ဒီချိန်မှာဆန်တော့ဒူရမြောက်ဦးဆောင်ကိုရရှိဖို့အတွက်ကြိုးစားခဲ့ရလည်းဖြစ်ပါတယ်ဖိလစ်ပိုင်ရဲ့ခန်းစစ်ကကောင်းတဲ့ရှင်းလင်းပုံမသိတဲ့နေရာတစ်ခုကနေရရှိလာတဲ့အခွင့်အရေးကိုတော့စံတော်အကောင်းဆုံးသုံးမချနိုင်ခဲ့ရလည်းဖြစ်ပါတယ်။ဒါကြောင့်လို့မြန်မာအသင်းဒုတိယမြောက်ဦးဆောင်ကိုရရှိမဲ့အခွင့်အရေးကနေလွဲချော်ခဲ့ရလည်းဖြစ်ပါတယ်။မြန်မာအသင်းတွင်ကိုရရှိဖို့အတွက်အတော်လေးကောင်းမွန်တဲ့အခွင့်အရေးကောင်းတစ်ခုကိုတော့ရရှိခဲ့လို့ဆိုရမှာဖြစ်ပါတယ်။မြန်မာအသင်းတိုက်စစ်ပြန်ဆလာပြီးမြယုံဒီလိုင်းတော့ရှော့ပဲဆွဲတက်လာတဲ့အေးရလည်းဝင်လာတဲ့ယုံဒီလိုင်းအလဲထပ်ပြီးတော့ပေးလာပြီ။ရမောင်ကောင်းမွန်တဲ့ကစားသမားတွေရှိတာကြောင့်မာသင်းခန့်စစ်တတိထားဖို့တော့လိုအပ်နေကြတာဖြစ်ပါတယ်လွတ်တဲ့ကမော်ကန်နေပေးတာအေးရကြားတယ်မာသင်းရဲ့ကိုသမားမျိုးမြင့်မြငိမ့်ချိန်မှာလည်းအကောင်းဆုံးလက်ဆွဲတစ်ခုနဲ့ကာဝယ်ထားနိုင်ခဲ့တယ်ဗျာချိန်မှာတော့ကန်ချက်ကဒေါ်လေးကောင်းမွန်ခဲ့ပြီးတော့ကိုပေါက်ထဲကိုတိုက်ရိုက်ဝင်ရောက်လာခဲ့တာဖြစ်ပါတယ်ဒါပေမဲ့လည်းမာသင်းရဲ့ကိုသမားမျိုးမြင့်ငိမ့်ကလည်းတကယ်ကိုကောင်းမွန်တဲ့လက်ဆွဲတစ်ခုနဲ့တော့ပြန်ပြီးတော့ကာဝယ်ထားနိုင်ခဲ့တာဖြစ်ပါတယ်ဖိလစ်ပိုင်တင်းမဲ့ရှိကိုကန်နေပေးထားတယ်အေးရတော့ကြားတယ်ကောင်းတိုက်ရပြန်ဆက်ထွက်လာပြီကိုရင်းစီမြေတွေရဲ့အနေထားတစ်ခုကတော့ဖိလစ်ပိုင်တင်းခြေပါကိုပြန်လဲရရှိသွားခဲ့ပြီဖြစ်ပါတယ်မျော်လင့်တဲ့အနေထားတစ်ခုကနေပဲဖိလစ်ပိုင်တင်းရရှိလာတဲ့အခွင့်အရေးကိုတော့အပိုင်နိုင်ဆုံးအသုံးချပြီးတော့လိုအပ်နေတဲ့ခြေပါကိုတော့ပြန်လဲရှာဖွေသွားနိုင်ခဲ့ပြီဖြစ်ပါတယ်ဟုတ်ပါဘူးညင်ဆိုရင်မြန်မာအသင်းနဲ့လည်းဒုတိယပိုင်းမှာတိုက်စစ်ကစားအားရောကြသွားခဲ့တယ်လို့ခန်းစပန်းဟိုသာ
ဒီကထားပြီးတော့ဖြစ်တင်းခဲ့ရတယ်ဖြစ်ပါတယ်ဒီချိန်မှာဆိုလို့ရှိရင်လူမမျိုးမြတ်ညင်းရဲ့ဖန်ယူပုံကအနေငယ်မတည်သက်မှုဖြစ်ခဲ့ရလည်းဖြစ်ပါတယ်ဒါကြောင့်မလို့ဖလပန်တင်းရဲ့တိုက်စစ်မှာအသင်ရှိနေတဲ့မေလူဝစ်ကပဲထပ်မံပြီးတော့ပိတ်သိမ်းယူသွားခဲ့ရလည်းဖြစ်ပါတယ်ဖိလစ်ပိုင်တင်းမယ်အေးရဝင်လာပြီတယောက်ကြော်တော့တယ်လက်ကန်ပြီမြင်းမြန်းချင်းကာဝယ်ထားနိုင်ခဲ့တယ်မြောက်ဖိလစ်ပိုင်တင်းမယ်ရှုပ်ထပ်ပေးတော့တယ်ဖိလစ်ပိုင်တင်းမယ်ပဲချမ်းနေပဲချင်းနေကြည့်နေအေးရထပ်ပြီးတော့မော်ပြီးတော့အေးရဝင်လာပြီကောင်းတိုက်ပြီချိန်မှလည်းမာတင်းရဲ့ကိုသမားမြင်းမြန်းချင်းရဲ့လက်ဆွဲကတော့အတော်လေးကောင်းမွန်တဲ့အနေအထားတစ်ခုမှတော့ရှိနေခဲ့တာဖြစ်ပါတယ်ဂျွန်မီလိုက်မယ်ရကြနေပဲတောက်ချဆွဲတက်လာတယ်ဂျွန်မီလိုက်ထပ်ပြီးတော့လေမော်ပြီးတော့မေထက်လူကောင်းတိုက်ပြီခေါ်ပြီများဒုတိယပိုင်းမှာဝင်ရောက်လာတဲ့မေထက်လူသူရဲ့ပထမဆုံးစီးကိန်းအတွေ့အကြုံကအတော်လေးလှပပြီးတော့အတော်လေးကျင်းသက်ဖို့တော့ကောင်းခဲ့ပြီဖြစ်ပါတယ်။ဘာပဲကူနေဆိုရင်ဝေစားလူစားဝင်လာတဲ့မေထက်လူကတော့ဒီကနေ့မှာမြန်မာအသင်းအတွက်ဦးဆောင်ကိုပြန်လည်သွင်းယူပေးနိုင်ခဲ့ပြီလည်းဖြစ်ပါတယ်။မာတင်လိုအပ်နေတဲ့အချိန်မှာမေထက်လူအကောင်းဆုံးဝင်လာပြီးတော့ရရှိလာတဲ့အခွင့်အရေးကိုလည်းအပိုင်နိုင်ဆုံးဆုံးသက်ပြီးတော့မြန်မာပြည်သက်တွေမျှော်လင့်နေတဲ့သွင်းကိုတော့ရရှိအောင်စွမ်းဆောင်သွားနိုင်ခဲ့ပြီဖြစ်ပါတယ်မေထက်လူဒီလိုပဲအပိုင်ရလက်ကိုအကောင်းဆုံးခေါင်းတိုက်အဆုံးသက်ပြီးတော့မြန်မာအသင်းအတွက်တကယ်ကိုဖိုးတန်တဲ့အနိုင်ရလက်အတွက်အကောင်းဆုံးခြေနေတစ်ခုကိုတော့ဖော်ဆောင်သွားနိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့ပွဲစဉ်အနိုင်ရရင်ဘာဖြစ်ဖြစ်အုပ်စုတက်ဖို့အတွက်စိတ်ခွန်အားပိုင်းရောရလက်ပိုင်းရောအတော်လေးပုံမကောင်းမလာမယ့်အနေအထားတစ်ခုမှာမေထက်လူမြန်မာအသင်းရဲ့အဖက်ဖက်ကတိုးတက်လာမယ့်အခြေအနေတွေအတွက်အကောင်းဆုံးအနေအထားမျိုးနဲ့အသင်းကိုတစ်ခုကိုတော့သွင်းယူသွားနိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့မှာကွင်းထဲထိလာရောက်အားပေးတဲ့မြန်မာအသင်းရဲ့ပရိသတ်တွေဒီနေ့မှာတော့ပျော်ရွှင်ရဖို့အတွက်အချိန်ရလဲသိပ်ပြီးတော့မကြံတော့ဘူးများကြိုက်ချေအေးရတဲ့ဘက်ကနေပေးထားတယ်နောက်ကျင်အေးရတဲ့ဘက်ကနေပေးထားတယ်ဒီချိန်မှာမြင်းမြန်းကြီးကောင်းတဲ့ပုံစံနဲ့ဖန်သွားနိုင်ကြရလည်းဖြစ်ပါတယ်ကျွန်တော်စီခံတင်ဆက်နေတဲ့ချိန်တွင်းမှာပဲမာတင်နဲ့ဖိလစ်ပိုင်တင်းတို့ရဲ့အမျိုးသမီးဘောလုံးပြိုင်ပွဲဖွင့်ပွဲစဉ်ကတော့ပြီးဆုံးသွားပြီဖြစ်ပါတယ်ပြီးဆုံးသွားတဲ့ချိန်မှာတော့မြန်မာတင်းကဝန်တကီထွန်းမေထက်လူတို့ရဲ့သွင်းကိုယ်နဲ့အတူ2025ထိုင်းစီးကိန်းရဲ့အဖွင့်ပွဲစဉ်ကိုတော့အကောင်းဆုံးစပြုနိုင်ခဲ့ပြီဖြစ်ပါတယ်ဒီနေ့ပွဲစဉ်ကိုကြည့်ရှုပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီတိုင်းကိုလည်းကျေးဇူးအထူးပင်တင်ရှိပါတယ်များ